该啥鱼啊？喏，阿龙妹，第六代县里的阿贝叫喏，你咕噜。哦，光那边喏，哇，他妈呀，没得被那贝里乌打开的这边喏。来，欧巴呗，喏。看看没啊，八文秀子了，八呀鸡耶子了。来，王吗？来，欧巴。喂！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 老板那赔的，往那边呢？老板那赔的，那后边那几个都一样。加油啊！哎！哎，感谢好车的光大，加油啊！加油啊！哎！完了吧？抓那边了，啊，完了，完了，完了，你们啥 ？OK 吧，郭定伟，记住名一点嘛。来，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 来
5-4 ဖြစ်သွားပြီကနော်
ဆလေးအဲ့လို၃ဘတ်ပြန်ထက်လာ၃ဘတ်ပြန်ထက်လာဒီဒီနေ့ပြောတာကလည်းလေးမရတာဆက်လို့ရမဟုတ်ပါ၃ပြန်လို့ရတယ်ဟုတ်ကဲ့ဒီနေ့ဒီနေ့ပြောသွားတယ်ဘယ်လောက်နေလဲဆက်လို့ရတယ်ဟုတ်ကဲ့ကြောက်ကြောက်လေးနဲ့နားလိုက်ဟောဆက်လေးစားလိုက်ပြန်စားလိုက်ဘာမှမထူးခြေခါရရားကယာယူပါဟေးဘယ်မှာလဲဝေးတယ်ဗျာနော်ယာယူပါဟေးဘူးဖူးမယ်ကောင်းတယ်ဗျာနော်စစ်ဖို့ဖြစ်သွားခဲ့ပြီနော်တတိုင်းမြန်ပေမဲ့လေချိန်မာကြီးနေထားခဲ့တယ်ဗျာဒီလိုလေဟာရောက်လိမ့်ဘူးလိမ့်ပါလေလာနော်ပိုက်မကြောအောင်ထောင်ပြီးဘတ်သွားတယ်8 4ဖြစ်သွားတယ်ဗျာနော်လိမ့်မလေးကတော့ခုနကဂက်ရှောင်ပြီးတော့မှသူပုတ်သွားတယ်ဗျာနော်ဟုတ你多少啊要要你了哦哎呀哦哎呀好好的哎ကောင်းနေပြာနော်တတားကြီးဂတ်တက်ထားပြီမဲ့လေခင်းလို့ကပိုက်ပေါ်မှာကျသွားတယ်နော်ဟိုအယူကြည့်ရပါဘာလဲပေါ်တင်ပြီးဟေးညမဟေးဟိုပါဗျာဟေးဖိုးပါပဲဟေးကတော့ဖိုးပါအဲ့ဘက်ကပေါ့ညာယူပါညာယူပါဟေး9 4มาเสียด้วยคนเอาเดียวเว้ยเดี๋ยวคนเอาเดียวเวลาดูอ่ะท้ายมานี่ยาเฮ้ยโดนเลยดาเลยเฮ้ยโคขึ้นไปเนาะเสร็จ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 ไปอ่ะไอ้เหรอไม่มาเลยจ๊อกเสียอ่ะอีเนาะนี่แหละนี่เปียจ่าตัวเลยเนี่ยโหญิ่งตัวเลยเนี่ยเนาะปะตันอตันใต้มาตัวเฮ้ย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 เ
fight ma sit down ဖြစ်သွားခဲ့ပြီနော်ဟိုလာယူပဲပတာတို့ပါပြီးတော့ပွဲတွေဆက်နေပြီပါနော7တန်းဖြစ်သွားပြီနော်ဘုဘကတတားကြီးတော့လိုက်လာခဲ့ရไอ้ตันผิดตัวแกเลยเปียเนาะโอเคมงคลบาคุยไอ้ตันมาเองไม่สะใจเนาะนายตันผิดตัวเลยเปียเนาะကျန်နိုင်မောပတန်တို့ဘာကြီးနဲ့ပွဲဆက်နေကြဗျဖြစ်မဖြစ်တော့မသိဘူးเนาะဟောတန်းနိုင်ပါပဲเนาะမကတမပဲตาเลยเนาะသူတို့ငါးမတ်တက်တာငါးမတ်တက်ရာသူเอ้ยโอ้มาอีเนี่ยสนานดันไหนมาโหมัวกว่าเนี่ยไม่หาได้แล้วไม่มีนี่นะ
9 တက်မှာကြော်ကြီးရှိပါတယ်ဗျာနော်ဟေးဟိုဘာသာဓာတ်တွေကတော်တော်လေးဟိုဒီနော်တန်နိုင်မဟုတ်ပါတယ်ပြန်ဟိုလောက်စမ်းမပြအဲ့ဒီဟိုကောင်းမလို့ဘူးကြောက်တယ်ဟဲ့တော့မြင်တာပဲပုံနဲ့ထိုးနိုင်ဒီလိုက်တော့လေးထိုးနိုင်နိုင这妈一扛不着这来啊站来吗ya lu ba
နေဗျာနော်11 10ဖြစ်သွားခဲ့ပြီဗျာနော်အလုံးမနေမကင်သွားတာသူငယ်တတ်တော့မလားလို့နန့်သွားတယ်ကျန်11မှာရာဇဝတ်ဟေးဘာလို့ဒီအတားကိုခလေးပန်းလာတယ်မာလက်ကကြောင်းမြန်ကြီးကွာဝေးတယ်ဗျာเนาะ11 off ဖြစ်သွားခဲ့ပြီဗျာเนาะအဲ့ဒါနော်ဘာလဲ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 မီးပြန်ပြီဗျာအမီးပြန်ပြီမီးပြန်ပြီတို့ကတော့အလဲပါဖြစ်သွားခဲ့ပြီဗျာလေလေကောင်းတာပါလေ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 ဘုံဘာလဲဝိဒါဘာဖြစ်လဲမော်ရီဘေးဝတ်တယ်ဟာလေးရလဲခက်ကတော့မြင့်နေပြန်နော်ကျန်ကတော့မြင့်နေပြန်နည်းနည်းလေးဒီမာကြီးနဲ့ရှင်တော့တပါလေးနည်းနည်းလိုနေသေးတယ်ပြန်နော်ဟိုဘက်ကခေါင်းချုပ်ပါလေနော်ကိုတင်ကြောကြောကြီဟေးဒီပေါ်နေပြန်တော့ဟဲ့ဟုတ် 11 ဖြစ်သေးရောဟုတ်တယ်ပြန်တော့ဖယ်လေးပဲပဲထိုးရမယ်တော်သေးတယ်ဟုတ်ပါတယ်ကောင်းဟုတ်ပါဟုတ်ပါဟုတ်ပါ
ကျွန်တော်တို့စံကားမဆန်းနံပါတ်တော့တော်တင်တော့အနိုင်ရရှိသွားခဲ့ပြီဗျ။အားလုံးပဲကျေးဇူးများကြီးတင်ပါတယ်လို့เนาะအားလုံးပဲညီကိုပေါင်းစိတ်ကြမ်းမာကြီးကိုကြမ်းမာရင်းနဲ့ပြည့်စုံပါသေးเนาะပေလေးနဲ့လိုက်ရယ်ရှယ်လေးနဲ့ပေလေးနဲ့လိုက်ရယ်ရှယ်လေးနဲ့ကူညီပေးကြပါအောင်เนาะညီ ไก่ดีป่วยตีนป่วยผิดไม่ผิดတော့ကျွန်တော်ခဏလေးအားလုံးပဲကျေးဇူးအများကြီးတင်ပါတယ်